တငယ်ချင်းများမင်္ဂလာပါ Food BKK Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်เนาะကဲကျွန်တော်တို့ဒီနေ့မှာတော့လောက်ရတာလဲလွယ်ကူပြီးအရင်စားလို့လဲကောင်းတဲ့ငချောက်ထောင်းကြော်လေးကိုကျွန်တော်ကြော်ပြပေးသွားမှာပဲเนาะအရင်လဲလွယ်ကူပါတယ်เนาะဒါကတော့ပထမအောင်ဆိုကျွန်တော်တို့ငချောက်တွေပေါ့เนาะအ ਨੇ စုံရေတနာရီကြော်ကြော်နှစ်နာရီလောက်ပေါ့เนาะရေစိန်နှားပြီးလိုက်ပါเนาะဒါကတော့ကျွန်တော်ရေစိန်နှားပြီးသားပါเนาะပြီးရင်သူ့ကိုကျွန်တော်တို့အားလုံးကိုပြုတ်ပါမယ်เนาะရည်ဦးကြတော့နည်းနည်းခက်မြများလေးထည့်ထားပြပါเนาะသူ့ကိုကျွန်တော်တို့ဒီငချောက်တွေနူးသွားတဲ့အထိပေါ့เนาะကျွန်တော်တို့အချိန်ခက်ကြကြလေးရောပြုတ်ရပေးရမှာဖြစ်ပါတယ်เนาะပြီးရင်ကျွန်တော်တို့ရောပြုတ်တာတော့ပေါ့เนาะကျွန်တော်တို့ကြက်သွန်းအနီနဲ့အဖြူကိုကျွန်တော်တို့ဒါမျိုးပပပပလေးတွေလီထားပါမယ်เนาะနှစ်ချမ်းလဲခွေလို့ရတယ်เนาะကိုကြိုက်တယ်လို့ကိုမမိစားခြင်းတို့ကိုလှုပ်လို့ရပါတယ်เนาပြီးရင်ဒါမျိုးအစောအကြီးကျွန်တော်တို့ငချောက်တွေပေါ့နော်နူးလာပြီဆိုလို့ရှိရင်ကျွန်တော်တို့အလုံးအယိုးတွေနှွင့်ပြီးတော့ပဲနော်ကျွန်တော်တို့ရောထောင်းပါမယ်နော်ဒါတော့ကျွန်တော်အယိုးတွေနှွင့်လာတာပါနော်အယိုးတွေနှွင့်ပြီးတော့ကျွန်တော်တို့သူ့ကိုအလုံးညက်အောင်ပေါ့နော်ရောပြီးတော့ထောင်းပေးရပါမယ်ဒါမျိုးညက်ပြီးပြီဆိုရင်တော့ရပါပြီနော်ပြန်တူကျွန်တော်တို့စပြီးတော့ကြော်ဖို့အတွက်စီထည့်ပါမယ်เนาะစီကတော့နည်းနည်းခက်မြများလေးထည့်ပေးပါเนาะပြီးရင်ဆွနွေမုတ်ထည့်ပါမယ်ပြီးရင်ကျွန်တော်တို့အစောကပပပပလေးကြတဲ့ချက်သွန်းအနီနဲ့ဖြူကိုကျွန်တော်တို့ထည့်ပါမယ်เนาะထည့်ပြီးတော့ရောကြော်မယ်တခါတည်းမျိုးချက်တော့အနီနဲ့အဖြူလေးလေးနည်းနည်းနွမ်းလာပြီဆိုလို့ရှိရင်ကျွန်တော်တို့အစောကထောင်းထားတဲ့ဒီငချောက်တွေပေါ့နော်အားလုံးရောထည့်ပါမယ်နော်ကျွန်တော်တို့သူ့ကိုငံပြာရေးထည့်ပါမယ်เนาะငံပြာရေးရတော့ကိုယ့်ရဲ့ငချောက်အပေါ်အငံမှာပေါ်မှာမူတည်ပြီးတော့အနေငယ်ထည့်ရတာပါเนาะပြီးရင်တကြားထည့်ပါမယ်အားလုံးကိုနှံ့သွားအောင်ကျွန်တော်တို့ရောမွေပေးရမှာဖြစ်ပါတယ်เนาะတံမျိုးနည်းနည်းသူ့အချိန်ခက်ကြကြလေးပေါ့နော်နည်းနည်းခြောက်သွားတဲ့အထိကျွန်တော်တို့ကြော်ပေးရမှာဖြစ်ပါတယ်နော်အဲ့ဒါမှအရင်အရာတာရှိတဲ့ဒီငချောက်ထောင်းကြော်လေးရပါပြီနော်သူ့ကိုကျွန်တော်တို့ကြိုက်တယ်လို့စားလို့ရပါတယ်နော်ဘီယာနဲ့ပဲမိမိထမင်းဖြူလေးနဲ့ပဲဆက်စားရည်စမ်းလေးနဲ့ပဲဆက်စားအကုန်စားလို့ရပါတယ်ကျွန်တော်ရဲ့ Food BKK Channel လေးကိုအမြဲတမ်းကျေးဇူးအားပေးတဲ့တငယ်ချင်းတယောက်ချင်းစီတိုင်ကိုအားလုံးကိုကျေးဇူးတင်ပါတယ်เนาะကျွန်တော်တို့နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်